ပြာမှုတော့ဆောင်လို့ရှင်အတွေ့အကြုံမျိုးနဲ့ဘယ်သူမှတောင်ပြာမှုတော့မဆောင်ချင်ဘူးကျွန်တော်လည်းဒီတိုင်းပဲအဲဒါပေမဲ့ဘုရားမေတ္တာရလာတယ်ကဘလို့ပဲစင်ရည်ပြည့်ပြီဘလို့ပဲဒုက္ခရောက်ပြီပြည့်တောင်ကြကြပြားကြကြကိုတော့အတွက်တော်မယ်ကိုရောမေတ္တာနဲ့လာတယ်ကဒီနေ့ကျွန်တော်အခုမှုတော့ဆောင်တာနှစ်ပေါင်း40ရှိအရင်တော့အတွေ့အကြုံမဟုတ်တော့ခရစ်တော်စင်ရည်ခြင်းအပြင်ချမ်းသာခြင်းကျ
ကိုနှစ်သားရွယ်မှာအမေဆုံးသွားတယ်ငငယ်လေးနဲ့မိဘမဲ့ဖြစ်ဖြစ်ခဲ့ရတယ်တော်ရွာစင်နှစ်ပုံးမှာအမွန်လက်တန်းကြောင့်၄တန်းထိပဲရှိတဲ့ယူဝါမှာပဲကြီးလာတယ်၄တန်းပြီးပြီဆိုကျွန်တော်ယူဝါမှာကျောင်းပြီးသွားပြီအာတက်ကတူပါလေတန်းထက်တန်းလက်မရှိတော့အမေတနည်းတော့ကကျေးဇူးတော်ကြောင့်ကျွန်တော်သူများအိမ်နားမှာကတ်ပြီးတော့ကျောင်းတက်ရဲနဲ့ဟိုကျေးဇူးတော်ကြောင့်ကျွန်တော် ဒါန်ပြီးဒါန်အောင်လာခွင့်ရခဲ့တဲ့အခါမှာယေရှုရဲ့မေတ္တာကိုနှစ်ထောင်900ခုနှစ်ဆယ်လေးခုနှစ်မှာရရှိပြီးတော့ယေရှုကိုကျွန်တော်ကိုယ်ပိုင်ကယ်တင်ရှင်အသက်တခင်နေနဲ့လက်ခံလာတဲ့အခါမှာကျွန်တော်ဟာကျမ်းစာဖတ်ရင်းနဲ့မိဘမဲ့ဖြစ်ခဲ့လို့စင်ရခဲ့တာဒီနောက်ခံတမိုင်းမကောင်းလို့စင်ရခဲ့တာဒီကျွန်တော်နဲ့မဆိုင်တော့ဘူးဆိုကျွန်တော်လုံးဝတပြည်းပြည်းနဲ့စိတ်ချမှုရပြီတော့အ
အနာရောဂါကျန်းမာတယ်အသက်ရှိမယ်တောင်းတောင်းမိမယ်ဘုရားမို့တော်ဆောင်ဖြစ်တိုင်းဆင်းရဲရမှာမဟုတ်ဘူးဘုရားရဲ့ကြွယ်ဝခြင်းကိုလက်တွေ့ရခံစားရမယ်ဆိုယုံကြည်ခြင်းနဲ့ကျွန်တော်ဟောလာတယ်အစင်ပြီးတစင်နှီးတွင်ခြင်းညတွင်ခြင်းမချမ်းသာပြီမဲ့အစင်ပြီးတစင်ဘုရားသခင်အကောင်းကြီးပေးတယ်ဒီနေ့ကျွန်တော်ဘုရားကကောင်းကြီးကိုအကြောင်းတော်တော်လေးကောင်းကြီးရတယ်လို့ပဲပြောရမှာပေါ့ဟိုအခုဟိုကျွန်တော်1985နှစ်ခုနှစ်တုန်းကရန်ကုန်မှာဆရာမျိုးချစ်က3လတင်တန်းဖွင့်တုန်းကပတ်သက်မယ်လို့ကျွန်တော်ယောဂနဲ့အကူကိုပြောတဲ့ကောင်အကူကငါညီမုံတောင်ရဲ့ရန်ကုန်ဆိုတထေးတွေပဲတွားတဲ့နေရာနဲ့ငါတို့မိပါမယ်ဒီတွားရဆိုတော့လူဒီတွားဖို့မဟုတ်ပါဘူးလို့အကူကပြောတော့ကျွန်တော်လည်းမပြောရတော့ခဏနေကွက်လာပြန်ပြောတယ်မုံတောင်ရဲ့ရန်ကုန်တွားဖို့မပြောနိုင်အောင်နေမစင်းစားရင်တော့မနေတော့ပူကောင်းမယ်လို့ပြောတော့ရန်ကုန်သွားဖို့အနေနဲ့တာတာစင်းစားခွင့်တောင်ကျွန်တော်မရခဲ့ဘူး။အမေဒီနေ့ရာကကျွန်တော်ကိုကောင်းချီးပေးပြီးတော့ခရစ်တော်အပြင်ခွင့်လွှတ်ခြင်းခံရသူဖြစ်တယ်။ခရစ်တော်အပြင်ဖြောင်းမှခြင်းကျေးဇူးတော်တက်တက်ကြောင်းရတယ်။ခရစ်တော်အပြင်မထိုက်မတန်တော်လဲကျေးဇူးတော်ကထိုက်တန်စေတယ်။ခရစ်တော်လက်ဝါးကတိုင်းမှာအပြည့်စည်လုပ်သွားခြင်းဖြင့်ကျွန်တော်ချမ်းသာတယ်။ကျွန်တော်တို့ဒီချမ်းသာပိုင်ခွင့်ရှိတယ်ဆိုရင်အရာယုံကြည်ခြင်းနဲ့ဒီအပြည့်ပြည့်နဲ့တသက်1989ခုနှစ်မှာဖျားကင်ကျွန်တော်ဖွင့်ပြတဲ့ယူပါယုံတန်ရန်ကုန်မှာဘာမှမရှိတဲ့ရက်ွက်မှာတုံရကနေတင်းတော့ကျွန်တော်စလာခဲ့တယ်။ဖျားကင်ကလည်းကျွန်တော်အဲ့ဒီတိုင်းဖွင့်ပြခဲ့လို့စလာတယ်။ဆိုတော့ပထမတော့ကြောက်ခဲနဲ့ပြစ်ခံရတာတို့ပြေးပဝင်းကျင်ကလုံးဝမလို့ချင်တာတို့ကန့်ကွက်တာတို့မောင်းထုတ်တာတို့ခချက်တရားဟောနေရင်တလန်နဲ့ကြောက်ခဲနဲ့ထုလွန်းလို့နာခဲ့ရတာတို့ရှိခဲ့ပေမဲ့တစင်ပြီးတစင်ကျွန်တော်အတင်းတော့တူတက်လာတယ်အခုရန်ကုန်မှာအတင်းသားတွေနေနဲ့6000ကျော်ရှိတယ်အင်ဂျီ900ကျော်ရှိတယ်တော်လေးဘုရားသခင်ကဖက်ဖက်ကနေကောင်းကြီးပေးတယ်ဆိုတော့ကျွန်တော်ရောက်လမ်းမှာကျွန်တော်ကိုပိုင်တိုက်ခန်းရှိတယ်အဲ့မှာကျွန်တော်တစ္ဆာရှိစွာဘုရားမှုတော်ဆောင်ခြင်းနဲ့တနည်းဘုရားခင်လမ်းပြတော်ဒီအမေရိကကိုလာဖို့ကြောင်းဖြစ်လာတော့အမေရိကမှာလည်းထောင်ကွက်နဲ့အဲ2009ခုနှစ်မှာအတင်းတော့အယောက်20နဲ့ပြန်စလာတယ်အခုကျွန်တော်အတင်းတော့အခု1300ကျော်လောက်ရှိတော့မယ်အတင်းတာဆိုတော့ကျွန်တော်ဒီအမေရိကမှာလည်းဘုရားခင်ကိုပိုင်အိမ်ပေးတယ်သာသမီတွေလည်းပညာရေးတွေပေးတယ်အလုပ်ကောင်းတွေပေးတယ်ချင်းနေတော်တော်လေးကောင်းလာတယ်အတူတူတူနဲ့ကျွန်တော်တက်တည်ခါလာ။ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တာကျွန်တော်တို့ယုံကြည်တဲ့ယေရှုကတကယ်လက်တွေ့ကောင်းကြီးပေးနိုင်တော်ယေရှု။တကယ်လက်တွေ့ခွင့်လွှတ်နိုင်တော်ယေရှု။တကယ်လက်တွေ့ချီးမြှောက်နိုင်တော်ယေရှုဖြစ်တယ်ဆိုတာတက်တည်ခါရင်နဲ့ဟောပြောဝင်ကလို့ပါလေ။ပြီးတော့ကျွန်တော်အဲ့ဒီယေရှုကြောင့်
ကျွန်တော်တို့ဒီအနာရကိုဖျားလို့ရရှိတယ်။ဒါကြောင့်လေဝါကားတိုင်းမှာခရစ်တော်ဘာလို့ပြီးပြီးလဲဆိုတော့တကယ်ယုံကြည်ခြင်းနဲ့တကယ်တည်တော်သူဟာမပင်ပန်းဘူး။မစိုးရိမ်ဘူး။မကြောက်ကြဘူး။နာနာနေနေနဲ့လေဝါကားတိုင်းအားဖြင့်ငါကြိုးစားမှုအားဖြင့်မဟုတ်ဘူး။လေဝါကားတိုင်းမှာဖျားရဲ့သားတော်ကိုယ်တိုင်လှုပ်ဆောင်တဲ့ယုံကြည်ခြင်းနဲ့အဲ့ဒီယုံကြည်ခြင်းပေါ်မှာဖျားခင် တခုပြီးတခုတခုပြီးတခုတခုပြီးတခုကောင်းကြီးတကားတွေဖွင့်ပြီးတော့မမျော်လင့်နိုင်တဲ့ကောင်းကြီးတွေစီးဆင်းတယ်ဆိုတာကိုကျွန်တော်ပြောချင်တယ်။ဒါကြောင့်မိတ်ဆွေတို့လှုပ်လဲလှုပ်ကြိုးစားပါဒါပေမဲ့တအားစိတ်ပင်ပန်းစွာမလှုပ်ပါနဲ့အနာယူပါ။အခုကျွန်တော်မှုတော်ဆောင်နေပေါင်း 40တုံးနှစ်ရှိပြီ။ကျွန်တော်တရားဟောလာတာနေပေါင်း 43နှစ်ရှိပြီ။ဒါကကျွန်တော်ဘာဟောရမှန်းမသိဘူး။ ကျွန်တော်မဟုတ်ရမှမတည်တဲ့ခါမှာဘာလို့လိုက်လဲဆိုတော့ကျွန်တော်အိတ်ပစ်လိုက်တယ်ဆက်ပြီးတော့ကျန်းစာလဲတအားကျိုးစားမှာပါတော့အနာယူပစ်လိုက်တယ်ဒါပေမဲ့ကျွန်တော်အိတ်ရအနေနိုးတဲ့ခါမှာဝိညာဉ်တော်ကကျွန်တော်ဘာဟောမလဲဆိုတာအများရန်ဖွင့်ပြတယ်ကျွန်တော်တကူဒုတိယချက်ပြောချင်တာတန်ရှင်သောဝိညာဉ်တော်အားကိုပါတန်ရှင်သောဝိညာဉ်တော်ဥပ္ပစေစေရလို့မြန်မာလိုကပြောတယ်ဒါပေမဲ့ကျွန်တော်တို့
the helper kunyi masa tu cenderung ye mati de ya gu nyan pinya pi me cenderung mati de ne ne de ya gu tu pun pi me cenderung bahoya ya mele muro belu sang ya mele belu teno ji u sang ya mele mati de winyi no nyan pinya pi mai ne so takar ka cenderung eya ni nu le nu yo pi aga cenderung ho me ya ri pyo pi lo ai ma pun pi pi lo winyi no te ma nukapat do gu sin sa au wi ne cenderung eya de ma နေတိပေမဲ့ဘုရားသခင်ဖွင့်ပြတာဒီကျွန်တော်တနင်္ဂနွေနေ့တိုင်းခေါ်တယ်ကျွန်တော်တင်းတော်လဲတပီးပီးတူးတက်လာတယ်ဆိုတော့ဒီနေ့တကြနဲ့မူရောဆောင်ဒီတော်ကောင်ကျွန်တော်ဒီကနေ့ဟိုမေတ္တာနဲ့အားပေးချင်ပါတယ်အမူရောဆောင်ဆိုပြီးတော့တာကြီးမပင်ပန်းပါနဲ့စိတ်ဒုက္ခမရောက်ပါနဲ့ဝိညာဉ်တော်တကယ်ကျွန်တော်အခုလက်တွေ့တိတိတာပြောမယ်နော်တကယ်ဖျားမူရောဆောင်မှာဗတူလဲတကယ်အလုပ်လုပ်တာဗတူလ
ကျွန်တော်အစေခံသဇဗလာဖျားတုံပြုတဲ့လူဒါကြောင့်မိတ်ဆွေကိုယ်တိုင်းနဲ့ခရစ်တော်ကငါအတွက်အကုန်လုံးပြီးသွားပြီဆိုတော့ယုံကြည်ခြင်းနဲ့နားပါဝိညာဉ်တော်ခမရောက်ကိုညီမဆောက်ဦးရောက်လာတဲ့အရှင်ကိုကြိုဆိုပါအနာရမှာဖြစ်ပါတယ်1926ခုနှစ်ကျွန်တော်ကလေးမြုပ်ကနေရန်ကုန်မှာတင်းတော်တီထောင်မဲဆိုတော့ပိုက်ဆံ1000ချီပြီးတော့လာပြီးတဲ့လာတဲ့အခါမှာမန္တလေးရောက်တော့မန္တလေးမှာ ကျွန်တော်တရားဟောပွဲလုပ်တယ်တပတ်မန္တလေးနန်းတွင်ထဲမှာဘူမူအိမ်မှာအဲ့မှာနိုင်ငံတော်ရဲ့ရေဒီယိုကနေကြီးရတယ်95ကျပ်တန်35ကျပ်တန်20ကျပ်တန်တွေတရားဝင်ငွေဖြစ်ကနေရက်ဆိုင်လိုက်ပါတယ်လို့လဲကြီးညာလိုက်ရောကျွန်တော်ဂျန်ကုန်မှာတင်းတော်စားဖို့အဲ့ဒီတုန်းကတထောင်စွာမနေဘူးအဲ့ဒါကြောင့်ကျွန်တော်ချီးလာ မုတ်ဆုံးမတယောက်စီကနေချီလာတာပြန်ဆက်ပြမယ်ဆိုတော့ဂတိပြပြဝင်တယ်အဲ့ဒီမန္တလေးမှာကျွန်တော်တထောင်ကတရားဝင်ငွေမဟုတ်တဲ့အထဲမှာပါသွားတော့ကျွန်တော်ပိုက်ဆံတထောင်သုံးလုံးမရတော့ကော်ဖီတစ်ခွက်တောင်ဝယ်လို့မရတော့အခုမှတင်းတော်တီထောင်မှုသွားတာအဲ့မှာကျွန်တော်ဝမ်းနဲ့ပက်လက်နဲ့အဲ့ဒီဘူမူရဲ့အခန်းထဲမှာဆူတောင်းနေတော့တန်ရှင်းသောဝိညာဉ်တော်ကျွန်တော်စကားပြောလာတယ် อีจอกปอมางะอตีนดองาตีส่งมั้ยมรณานัยงานเนี่ยตะกาโรอ่ะมะนั่นยะบูสุดแล้วมาเตคันนี้เสร็จ6อังเก7ชิกูพ่นเปียละอีจอกปอมาอีจอกปอมาแต่จังดินี่ไอ้เนี่ยนี่จนอตีนดอตีส่งมุลายินเนี่ยพระองค์จนอตนเนี่ยอตีนดอสอเบปอมาตีส่งมั้ยญิกูโรเยชูตีวดอทาวระแคอัสเซสเซตีได้จอกปอมาตีส่งด็อกทรีนปอมาแล้ไม่หุบบาสิเน ကိုင်းကနာပေါ်မှာလည်းမဟုတ်ပါစေနဲ့။ရွှေမြို့တိုင်းဝင်းနေတာများတာနဲ့ပေါ်လည်းမဆိုင်ဘူး။ပိုက်ဆံရှိတဲ့လူမရှိတဲ့လူပညာရှိတဲ့လူမရှိတဲ့လူလူများတာနင်းတာနဲ့လည်းမဆိုင်ဘူး။ကိုယ်ကိုယ်တိုင်ကခရစ်တော်တည်သောထာဝရတည်သောကြောက်ပေါ်မှာနံပါတ်1အီကြောက်ပေါ်မှာယေရှုတည်သောကြောက်ပေါ်မှာနံပါတ်2နံပါတ်2ကအီကြောက်ပေါ်မှာငါအတင်းကိုငါတည်ဆောက်မယ်။ I
ခရစ်တော်ကျွန်တော်ပြောတယ်မုန်တောင်းနေငါတင်းတော်နေကိုယ်တိုင်တီဆောင်တီဆောက်လို့မရဘူးငါတီဆောက်မယ် I will build my church ငါတင်းတော်ငါတီဆောက်မယ်တဲ့ဒါကြောင့်နံပါတ်1အနာတကယ်ရဖို့အကောင်းဆုံးကခရစ်တော်ဂတိပေးပြီးသားသူ့အတင်းတော်ကိုသူတီဆောက်မယ်ဒါကြောင့်ဒီနေ့2000 ရန်ကုန်ကန်ဘဲမှာကျွန်တော်ငူလူ9ယောက်ခဲ့နဲ့စခဲ့တဲ့အတင်းတော့ဒီနေ့နှစ်ပေါင်း30ကြာတဲ့အခါမှာအတင်းသားပေါင်း6000ကျော်လာတယ်အနေနဲ့ရရက်မှာမြန်မာပြည်နဲ့မှာတင်းတော်ဒီအများကြီးဖြစ်လာတယ်ဒါကြောင့်စင်ကာပူတို့မလေးရှားတို့ဩစတြေးလျတို့ဒီအမေရိကမှာဖြစ်လာကြတယ်ကျွန်တော်ပြန်ကြည့်တယ်ဒီနှစ်ပေါင်း30ကိုကျွန်တော်ပညာနဲ့လည်းမဟုတ်ဘူးကျွန်တော်အစွမ်းစမ်းနဲ့လည်းမဟုတ်ဘ
ကျောင်းတင်းနေအားလုံးယုံကြည်ပြီးတော့အနာရဘူးကဖရာဒီအတင်းတော်ဟာယေရှုကတိဆောက်မှာဖြစ်တယ်ငါအတင်းတော်ကိုငါတကယ်ကြောင့်ယေရှုကတိဆောက်တဲ့ကြောင့်ကြောက်ခဲနဲ့ပေါက်တဲ့ကြားထဲမှာကျွန်တော်တို့ဆိုရင်မြန်မာနိုင်ငံမှာဆိုရင်သူများတိုက်ခန်းနာမှာကဖရာရှိခိုးတဲ့အမျိုးမျိုးဒါဘာသာရေးအဆောက်မဟုတ်ပါဘူးဆိုပြီးတော့ဒီမှာမဖရာမရှိခိုးပါရဘူးဆိုတော့ခဏခဏအမိန့်ထုတ်ခံရတယ် ပဝင်းကျင်မဲမဟုတ်နိုင်ငံတော်အစိုးရဘက်ကနေလည်းအခက်အခဲတွေအမျိုးမျိုးပေးလာတဲ့ကြားထဲကနေကျွန်တော်တို့တူးတက်တယ်။ဘာဖြစ်လဲလဲခရစ်တော်ကိုယ်တိုင်ကတိဆောက်တယ်။ဒါကြောင့်လူဒီမိုင်ပေါင်းများစွာကနေတရားနာဘူးလာကြတယ်။ဘတ်စကာတူအစီပြီးတော့အိုးမော်ဘီတို့ကနေတောင်းလာကြတယ်။တုံးနာကြီးနှစ်နာကြီးတွေ့စီတယ်။ပါလာလို့ဒီဆရာမုံတောင်ဆွဲလူတယောက်တရားဟောဖို့ လောက်တောင်ဘာဖြစ်လို့ပြန်ပန်းခံလာတယ်လဲလို့ကျွန်တော်စဉ်းစားသမင်းစားဦးဖေးရင်တောင်မှဒီလောက်ဝေးကြီးလာမှာမဟုတ်ဘူးပဲလူဒီလာပြီးတော့တင်းတော့မှပြီးရှင်နေတယ်ဒါကြောင့်ကျွန်တော်အိမ်မှာဘာနာလဲလဲဆိုတော့ချင်တော့ခွန်နာနဲ့မဟုတ်ယေရှုကဤဆောက်တာဖြစ်တယ်ပြီးတော့ဘာပြောလဲ I will build my church. My church, အဲ့ဒီတင်းတော့ဘယ်လောက်ပဲတည်တည်ဘယ်လောက်ပဲကြီးကြီးယေရှုပိုင်တော့တင်းတော့ဖြစ်တယ်ဒီနေ့ရန်ကုန်မှာဖူဂတ်စပါအဆမ်ဘလီဆိုတဲ့တင်းတော့ ကျွန်တော်ကိုယ်တိုင်တိဆောက်ခဲ့တာဖြစ်စားခဲ့တာဖြစ်ပေမဲ့ကျွန်တော်အတင်းတော်မဟုတ်ပါဘူးအဲ့ဒီအတင်းတော်အတွက်ကျွန်တော်အတွေးတဆက်မှမတွန်းခဲ့ပါဘူးကြောက်ခဲနဲ့ပေါက်လုံးကတောင်မှကြောက်လွန်လို့ပုန်းနေတာတတိမရှိလိုက်တာဒါပေမဲ့ယေရှုကအတင်းတော်တူအတွေးပေးခဲ့တာသူ့အသက်ဆုံးခဲ့တယ်ဒါကြောင့်ဒါကျွန်တော်အတင်းတော်လို့ဟောကြားဆရာအကြောင်းလည်းမရှိဘူး ခရစ်တော်ကသူ့အသွေးသူ့အသက်နဲ့ဝယ်အသင်းတော်တိုင်းဟာဒီလိုခံယူဖို့ဒါဘယ်သူမဆိုအသင်းတော်ဘယ်အသင်းတော်မှာမဆိုယေရှုတက်ပူ၍ကြီးတော်သူမဖြစ်ပူ၍အာနာပြခြင်းတော်သူဒီမရှိဘူးအရေးကြီးတယ်ခရစ်တော်သားလည်းအသင်းတော်ရဲ့ဦးခေါင်းအသင်းတော်ရဲ့အဓိကတည်ဆောက်သူကယေရှုဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်အားလုံးအသင်းတော်မှာအောင်မြင်ခြင်းဒီကောင်းကြီးတွေရလာတဲ့ဆင်လေအသင်းတော်ရဲ့ဦးခေါ
ဖောင်ဒါယေရှုပဲဖြစ်ပါတယ်။ဦးကောင်းကလည်းယေရှုပဲဖြစ်ပါတယ်။ကျွန်တော်တို့ကဂျေဇုတော်တက်တဲ့ကြောင့်ဒီနေ့အထိပါဝင်ခွင့်ရတာဖြစ်ပါတယ်။